တော်လို့ကျွန်တော်ဒီကနေ့မြန်မာလူမိစုံလူပြောမယ်နော်တကယ်ရည်ချီလို့နော်ဇုံချီသူအမကဆူရှင်ဝဲချက်ပါဒီမှာစာအုပ်နော်အင်္ဂလိပ်လိုမြန်မာလူဇုံမီလိုနော်ဒီစာအုပ်မှာဘာရှိလဲဆိုရှင်ဂျန်ဒါမရှိဘူးနော်ကပတ်တော်ရှိတယ်ခေါ်လို့နော်ဇုံချစ်သူအမန်ကန်အတုအရာမျိုးအနော်ဆရာအမန်ကန်အတုပရဖက်အမန်ကန်အတုကုခါနူဘလူးထင်းမာလဲတာတမီဘလူးထင်းမာလဲနိဗတ်စကောက်ဘလူးပေါ်ဆန်နားထောင်ရမှာလဲနော်အဲ့တော့ဘလူးပေါ်ဆန်လူမျိုးကိုဘောင်းပြန်ဘောင်းငယ်တော်မာလဲနော်ဇုံချစ်သူနာမည်ခါနဲ့မတော်ပါဘူးဇုံချစ်သူအမန်ကန်ပဲတော်မယ်အစ်စ်ပဲတော်မယ်အတုမတော်ဘူးနော်အသေးစိတ်ဆိုတော့ဒီမှာရေးထားတယ်နော်အဲ့ဒီလိုမြန်မာလူဆိုမျိုးလို့အဲ့တော့ဝဲချက်ပါနော်အဲ့တော့ဒီဆောက်လူရတဲ့ဆိုရှင်သူဆာမနံပါတ်1လူရီတောင်လစ်စတစ်မဆုဆိုင်မှာလည်းရှိတယ်နော်သူ့ကိုလည်းဆက်ပြောလို့ရတယ်နောက်ကျတော့အခုတော့ဆရာဆယ်ဒန်နဲ့ဆယ်ဒန်65အမှားရှိတယ်ဇုံမျိုးဆိုင်မှာနောက်ကျတော့ဆယ်ဒန်65နောက်ကျတော့Louis and 71st Zomi Kafi Sato Saimar Siren. Now, so 71st and Liversay Food Market Zomi Saimar Siren. Now, so Grandpool 131 Mare Suimema, no? Suimema. Suimema Siren. Now, so Zingma111 and 71st Hayulma Siansik Saima Sire Siansik no Zengma 71st and 111 Siansik Saima Sire No chero so mira Sire Benama de So no miro Sire Kana so no Pienji Thame Tutuli Nengan Tegal Ayan Setu Sire Solution Masu Saima Setu Elay အဲ့ဒါကောင်းဆုံးသူကအကောင်လုံးဆံပြလို့ပြီးမယ်အဲ့တော့ဆယ်အုပ်ကနေဆယ်အုပ်အုပ်20အုပ်30အုပ်40အဲ့လိုပုံစံခင်ဗျားတို့ဝယ်မယ်ဆိုလို့ရှိရင်ကျွန်တော်ဆက်သွေလိုက်ကျွန်တော်အတက်တာဆုံးပြီးမယ်နောက်ကျတော့ခင်ဗျားတို့အိမ်အကြောက်ကျွန်တော်တောင်းဝန်ကြိုးမယ်နော်မဆုစီမှာလည်းအဲ့ဒါမာလို့ရမယ်ကျွန်တော်သူ့ပြောထားမယ်နော်ဆယ်အုပ်ကနေအထက်မအများအုပ်အုန်းစေအုပ်တုံးစေအုပ်လေးစေအုပ်တရားအဲ့လိုခင်ဗျားဝယ်မယ်ဆိုလို့ရှင်ကျွန်တော်ဆက်သွေးလိုက်မဆုဆက်သွေးလိုက်ခင်ဗျားတို့အကောင်းဆုံးလုပ်ပြီးမယ်နော်အဲ့တော့ဒီစာအုပ်ထဲမှာတကယ်အကြီးကြီးဆုံးကျွန်တော်ပြောစင်တာခင်ဗျားခန္ဓာကိုယ်ဘယ်လိုထင်းပါလဲခင်ဗျားတာတမီဘယ်လိုထင်းပါလဲခင်ဗျားမိဘဆက်ကဘယ်လိုနားထောင်ရမှာလဲအဲ့ဒါအကြီးကြီးဆုံးခုတာတမီကိုတကယ်လူကောင်းလူကြီးဖြစ်ခတ်စင်တာခင်ဗျားတို့နဲ့စမပြောနဲ့ဖျက်တကယ်နဲ့အဲ့လိုပြောတယ်တာဖတ်လိုက်ဖျက်တကယ်နဲ့အဲ့လိုမျိုးလေးမခံဘူးဖတ်လိုက်ဖျက်တကယ်နဲ့အဲ့လိုမျိုးအဲ့လိုပုံစံအကောင်းလုံးကျွန်တော်ရေးထားတယ်အသိစိတ်နော်ခင်ဗျားဘီလိုဘီဟာမျိုးဒီကျန်းစာရဲ့ဟာဒီမင်္ဂလာဆောင်ရုပ်စာခင်ဗျားဖတ်မှလားဒီမှာကုန်ရှိတယ်မင်္ဂလာဆောင်ဆိုတာအစစ်စစ်တဲ့အတုရှိတယ်ဒီလားအမန်ကမင်္ဂလာဆောင်ဆိုတာဒီမှာရှင်းလိုက်အကောင်လို့ဆိုတော့ထားတယ်ဖျားကြောင့်မှမင်္ဂလာဆောင်မယ်ဆိုလို့ရှိရင်ဒီထဲမှာရှင်းလိုက်ကျန်းစာနဲ့မငင်မကိုက်တဲ့မင်္ဂလာဆောင်တာအဲ့ဒါစာသားငဲပြီးတော့မယ်ဖျားတကယ်လို့မကြုတ်ဘူးမလိစားဘူးနော်ကျွန်တော်အဲ့လိုပြောမယ်မဆဲတော့ဘူးဒီကနေ့ဒီစာအုပ်ဝယ်ပါနော်ကျွန်တော်ကျတော့ခင်ဗျားဘယ်တော့ပဲလူကောင်းလူကြီးဖြစ်ပါစေဘယ်တော့ပဲချမ်းသာဘယ်တော့ပဲပညာရှိပါစေခင်ဗျားတည်ရစ်ထိခင်ဗျားမိဘစကားနားထောင်ပါမိဘကိုပြန်မဆဲနဲ့မိဘကိုပြန်လက်မထိုးနဲ့မိဘအစ်မတောက်မခုံနဲ့ကောင်းကောင်းမထပ်ဒီစာအုပ်ဝယ်ပြီးတော့ခင်မင်းတိစားဖတ်ကြည့်လိုက်ခင်မင်းထမင်းစားရဲဆိုမိဘကိုလည်းစားခိုင်းလိုက်ခင်မင်းတကယ်ဖျားဆုံးကြည့်လားခင်မင်းဘယ်အခေါင်းလေးခင်မင်းကားလေးခင်မင်းစိတ်တမျိုးမိဘလက်ထဲမှာအလိုက်ခင်မင်းလိုအပ်တဲ့ဆိုရှင်ပြန်တောင်းလိုက်အဲ့ဒါမျိုးဒီကျန်းစာထဲမှာကုန်လုံးခင်ဗျပြင်ရရှိတယ်ပတ်ဆံရှိတယ်ခင်ဗျဘယ်အခေါင်းတွေ
ပတ်ဆံနေမိဘမတ်တော်ကိုနဲ့ကိုတော့နေအဲ့ဒါစာတန်လို့ခေါ်တယ်ဓမြလို့ခေါ်တယ်အဲ့လိုမလို့နဲ့ငဲပြီးတော့မယ်တီဆွန်းတီမယ်ငဲပြီးတော့မယ်နောက်ဆိုမိဘတွေလည်းကိုသားသမီးအခုစကောက်နားထောင်ဖို့ဒီနောက်ကနေဆုံပြောနေအိုးနောက်ကနေတိတ်မသွေးနဲ့ဒီထဲကကျန်းစာအကုန်လုံးဖတ်ကျန်းစာပြောတဲ့တိုင်ဒီမှာဖျားပြောတယ်ဒီမှာကျန်းစာပြောတယ်ဒီမှာနောက်ကတော့ပြောတယ်တာသားသမီးနားထောင်ကြပါဆိုပြီးအချိန်ယူပြီးတော့ကိုသားသမီးကိုဖတ်ခိုင်းလိုက်တခါတလေသူကပြင်းတယ်လက်မခံဘူးအမေရိကန်ဆိုလို့စင်ပတ်စံ450အဲ့ဒါမျိုးပြေးလိုက်အစင်ပင်အေးကြီးလေးဟိုပြေးလိုက်မော်ရီကျွေးလိုက်အဲ့စင်မသူချိတ်ချဲတားစင်မပြန်ဖတ်ခိုင်းလိုက်မင်းမြန်ဖတ်ခိုင်းနဲ့နော်3မိနစ်4မိနစ်လောက်ပဲဖတ်ခိုင်းလိုက်အချိန်မင်းမြန်ယူလဲဆိုသူကမုံတော့တယ်နော်အဲ့လိုဖတ်ခိုင်းလိုက်ဒါဆိုသူကတို့ဦးနောက်မှာဒါဖျက်တကင်ပြောတာငါနားထောင်ကြမယ်အဲ့ဒါမျိုးသူအခုလူငယ်တွေကနော်မိဘစကားကိုတို့ကခွင့်မဆိုင်ဘူးဆရာစကားကိုတို့ခွင့်မဆိုင်ဘူးဒါပေမဲ့ scientist တွေပြောရင်ဒါမှမဟုတ်ဖျားပြောတယ်အာကျန်းစာပြောတယ်ဆိုရင်တို့ကကြောက်တယ်နားထောင်တယ်မထအဲ့တော့ဒါတမျိုးဘယ်လိုထိုင်ပါလဲခင်ဗျားတို့ကနေခင်ဗျား idea နဲ့မဆဲနဲ့ကျန်းစာကြိုက်ပြီးတော့ဒီစာဝေပြီးတော့ဒီစာထဲမှာဘီလိုပန်းဆန်ကုတာတမျိုးထည့်ရမှာလဲအချိန်ပြီးရမှာဆိုတာအကုန်လုံးရေးထားတယ်ဝေပြီးတော့ကျန်းစာနဲ့စကားပြောအဲ့ဒါမှတကူရှိတယ်မထားနော်တာတမင်းကောင်းကောင်းရရှင်လာခင်ဗျခါနကိုရှင်ထင်ကာတမင်းခင်ဗျစကားနားထောင်မယ်ဆိုရှင်ခင်ဗျဖျက်စကားနားထောင်ကျန်းစာအချိန်ပြီးဒီစာဝေကုတိစာဖတ်ကြည့်လိုက်ဒီစာမဟုတ်ဘူးလေခင်ဗျကျန်းစာဘယ်လိုလဲဖတ်ဖတ်တာပင်ပန်းမယ်အချိန်ကုန်မယ်ဒီစာဝယ်လို့ရှိရင်အချိန်မကုန်တော့ဘူးခင်ဗျဒေတာဖတ်စင်တယ်ဆရာလိုက်ဒီမှာလွေကိုဆုံးနဲ့ဆရာဖို့ပြန်ထားတယ်အင်္ဂလိပ်လိုနော်ဒီမဲ့ဆရာနော်ခါနာကိုထိန်းဖို့လားဆရာရှိတယ်အကောင်လုံးရှိတယ်အတူရှိအကောင်လုံးရှိတယ်ပိုက်ဆံအတူရှိအကောင်လုံးရှိတယ်ဇာတ်ကျအတူရှိအကောင်လုံးရှိတယ်နင်္ဂလိပ်အတူရှိအကောင်လုံးရှိတယ်ကျွန်တော်အဲ့လိုပဲပြောမယ်နော်လူငယ်တွေလည်းဘယ်နှင်းမှကောင်းတာလည်းမကောင်းတာလည်းခင်ဗျာဒီစားဖွယ်လည်းအကုန်လုံးရှိတယ်။ဒီစားချက်ကောင်းတာမကောင်းတာလည်းချက်ကောင်းတာရောက်ချက်ကောင်းလုံးရှိတယ်ဒီမှာ။ဘယ်လိုနဲ့ပေါင်းပါလဲဘယ်လိုနဲ့မပေါင်းပါလဲအကုန်လုံးရှိတယ်ဒီမှာ။ကောင်းအောင်မထား။အဲ့တော့ကျွန်တော်တက်တဲ့တခုပြမယ်နော်။ဒီမှာကျွန်တော်သားဆက်ချက်လေးပဲရှိသေးတယ်။ကျွန်တော်ဒီကျန်းစာကိုကောင်းကောင်းအချိန်ပြီးပြီးတော့ဖတ်ပြရနောက်ပိုင်းမှာဖျက်တကယ်နဲ့ဒီမှာရေးခိုက်တယ်။အခုရေးပြီ။အဲ့တော့ဂျီပီရနောက်ပိုင်းမှာဘာဖြစ်တော့လဲဆိုရင်ကျွန်တော်သားပိုက်တော့လီယန်မွန်ဖူဂျေဆုဖျားဇွေးပလိုက်ကျွန်တော်ပြမယ်နော်ကောင်းကောင်းဗီဒီယိုလိုက်မယ်နော်ကျွန်တော်သားနော်ဆက်ချက်လေးပဲရှိတယ်ကျွန်တော်တွေးထဲမှာဒါမျိုးလုံးမရှိကျွန်တော်စုတော့တယ်ငါသားမဟုတ်ဘူးခင်ဗျသားခင်ဗျစာကျွေးတာခင်ဗျလက်ထဲမှာအပ်တယ်ဆိုပြီးကျွန်တော်အချိန်ငယ်ငယ်ပြီးပြီးတော့ငါသားနဲ့ကျန်းစာအများဖတ်တယ်အဲ့တော့အခုမနေ့ကပြီးတော့ပြီအကုန်လုံးယေရှုဖျားငါအတော့ယူပလိုက်ပြီးတော့လီယန်ဆိုရအမျိုးအစားအမြင်နဲ့ရှိတယ်ကျွန်တော်သားနဲ့ပတ်သက်ကျွန်တော်ပြင်မယ်နည်းမျိုးပဲ7 for 7ဆိုရအကြီးဆုံးလီယန်အဲ့ဒါနဲ့ဘီလီနာတီလီနာတကက်အတတိဒီစီဖို့လီယန်မောင်းဖို့အဲ့နှခုငါအတော့ယူပလိုက်တယ်ယူတဲ့ယူတဲ့ချိန်မှာကုမ္ပဏီရဲ့သူ့လက်ခံတယ်အဲ့7 for 7နဲ့အဲ့တကယ် boss အခြေစားတွေထိုင်ဖို့လီယန်မောင်းမယ်ဆိုရှင်ဆက်ချုပ်နဲ့ကနေသူတို့ကနောက်ဆုံးပြန်ချက်အပစ်ရှိတယ်လို့လက်မခံဘူးပညာဘယ်လိုပဲရှိရှိအလကလက်မခံဘူးအဲ့ဒါလူငယ်တွေကောင်းမထားနော်အပစ်မလို့နဲ့အပစ်မတားရှိပြီဆိုရှင်လုံးဝအဲ့ဒါမျိုးလီယန်မောင်းပိုက်ခွင့်မရှိဘူးအဲ့ဒါမျိုးလီယန်မောင်းပိုက်ခွင့်မရှိဘူးဘယ်လိုပဲပညာရှိတယ်ရှိလက်မခံဘူးနောက်ကျတော့ဆက်ချုပ်နဲ့တော်ပြီဆိုရှင်လက်မခံဘူးနော်တကယ်လူကြီးလူကောင်းထိုင်ဖို့လည်းမောင်းမယ်ဆိုရှင်ဆက်ချုပ်နေကနေအောက်ပိုက်အဲ့ဒါမျိုးပဲတခါတည်းအပစ်မရှိရဘူးကျွန်တော်အဲ့ company နဲ့အဲ့လီယန်မောင်းတန်တန်ပြီးရှာသမားကိုကျွန်တော် message ပေးမယ်နော်ဒီမှာနော်ဒီလိုဒီမှာဖဲလက်နော်နော်
ဒီမှာနိပြတ်ရှာမတ်ထေဝဒီမှာစာအုပ်ဒီစာအုပ်ကဒီလိုဗီဒီယိုဆိုင်မှာအဆင်ပြေမယ်မောဆက်ပေါ့နော်အဲ့တော့ကျွန်တော်ဘာဖြစ်ဗီဒီယိုဆိုင်ထားရဆိုလို့ဆိုရင်ဒီမှာကြည့်လိုက်စာအုပ်ကအဓိကဒီလိုပုံစံနော်ဒီမှာအင်္ဂလိပ်လိုမြန်မာလိုဇုံမင်းလိုနော်ဒီလိုပုံစံအကုန်လုံးလာမယ်ဒီဥစားရရဒီမှာဖျက်တကနာခင်မျိုးတင်ပြလိုက်မယ်အကုန်လုံးဖတ်ကြလိုက်နော်အဲ့တော့ဒီအထဲမှာဒီလိုပုံစံပဲအကုန်လုံးအိုင်ဒီယာမပါဘူးဆီယတမားတွေဦးတော့မပါဘူးဖျားဦးတော့တွေအကုန်လုံးကျွန်တော်ဒီမှာနော်ကျွန်တော်အုံတော့မပါဘူးဖျားဥစ္စာအကုန်လုံးကျွန်တော်ဒီမှာထည့်တယ်အဲ့တော့ခင်ဗျားဒီစာအုပ်ဝေးပြီးဆိုရှင်ကျွန်တော်အမခံစေတယ်တကယ်ဖတ်တကယ်ခင်ဗျားကောင်းကောင်းတစ်ခေါက်တစ်ခေါက်ဖတ်ပြီးဆိုရှင်ခင်ဗျားစက်တာပြောင်းလိုက်မယ်နံပါတ်1ခင်ဗျားတားတမီကိုလည်းလူကောင်းလူမှဖြစ်မယ်ကျွန်တော်အမခံတယ်သူမျက်စကားကိုသူမျက်စက်ပြောတာတော့မဆုံးနဲ့ခင်ဗျားပွဲလိုက်ဝေးပြီးတော့ကျန်းစာနဲ့ကျန်းစာဝေးတဲ့စိတ်မဲ့အမျိုးမျိုးတော့မဝေးနဲ့ခင်ဗျားခင်းကြဝေးမှာလားပါတယ်တခုခုပေါ့နော်မတူတဲ့ကျန်းစာကိုမဝင်နဲ့မဖတ်နဲ့ကျွန်တော်ပြောစုလို့ဒါဗမာလိုဖတ်ပြီဆိုရင်ဗမာလိုပဲဖတ်လိုက်အင်္ဂလိပ်လိုဆိုပြီးလို့တော့မစောနဲ့လူတွေကအဲ့ဒါနားမလည်ချက်ဘူးခင်ဗျစောပြီဆိုလို့ရှင်ခင်ဗျအသိဉာဏ်ကိုစာသားဖြိုးပလိုက်ဟာဒီမှာမြန်မာလူလို့ပြောတယ်ဇုံမီလို့လို့ပြောတယ်မီရုပ်လို့ချင်းလို့လို့ပြောတယ်အင်္ဂလိပ်လို့မဆိုင်ဘူးတရားမှာတရား 100% ဖျားတကယ်နဲ့လက်ခံတယ်ကွန်လုံးမြန်မာလူဇုံမီလို့ဘမ်အာအင်္ဂလိပ်လို့ဆိုပြီးတော့အဲ့ဒါတွေတော့မတိုင်နဲ့ကျင်းနဲ့ကျဲတဲ့ကျန်းစာကိုင်အဲကျွန်တော်ကိုင်တာဒီကျန်းစာကျွန်တော်ဒါပဲဖတ်တယ်ကျန်းတဲ့ကျန်းစာဆိုတော့လုံးဝလက်မခံဘူးအင်္ဂလိပ်လိုခင်ဗျာပြန်ဖတ်ပြီးဆိုစင်နဲနဲလွဲတာရှိတယ်ဒါဘာလဲနဲနဲလွဲတာဒီပဲခင်ဗျာစကားနဲ့ကစကားမတူမမတူတာအစံပြပါရဆိုပြီးတော့ဂျီပလိုက်မှာပဲသိလားအခုနဲနားလဲအောင်အင်္ဂလိပ်လို DAL ဘာမလို့ဂျီချလိုက်အတန်ထွက်တော့ကြည့်ကြလိုက် power ဘာမှလို့ကြည့်ကြလိုက်လုံးဝအတန်ပြင်မှာမဟုတ်လေဒါပေမဲ့အဆန်ပြောင်းရေးကြမှာပဲအာနာဒီလိုပုံစံလေမထားအင်္ဂလိပ်လိုအကုန်လုံးကောင်းတယ်ဖျက်တကယ်ပြေးထားတယ်ဇုံမီးလိုလိုင်မီးလိုမီဆုပ်လိုအကုန်လုံးကချင်လိုရှင်းလိုကြလိုအကုန်လုံးဖျက်တကယ်ပြေးထားတာစာသာပြေးထားတာမဟုတ်ဘူးကျွန်တော်အဲ့လိုပဲပြောချင်တယ်နော်ဘာမှလို့နဲ့ခင်ရဲ့ဥစားနဲ့အင်္ဂလိပ်ဥစားနဲ့တို့မတိုက်နဲ့ခင်ဗျားဥစ္စာပေါင်းဆုံးလိုင်းမီလားလိုင်းမီချက်စာဖတ်လိုက်ဇုံမီလားဇုံမီချက်စာဖတ်လိုက်ကျွန်တော်ပြောစုလို့တာအင်္ဂလိပ်ဥစ္စာဗမာဥစ္စာမမလက်ကအဲ့ဒါသူခေါ်စာတန်စင်ရလားအလကားလေအင်္ဂလိပ်ကျန်းစာမှာဒီလိုပြောတယ်ခွီးပဲဒါခွီးခင်ဗျားကျဲတဲ့ကျန်းစာကိုင်ခင်ဗျားတားတမျိုးလူကောင်းဖြစ်အောင်ထင်ကျွန်တော်အဲ့လိုပြောမယ်ခင်ဗျားကျန်းစာကျဲတဲ့ကိုင်ကျဲတဲ့ကျန်းစာကိုင်ခင်ဗျားမိသားစုကောင်းကောင်းကျွေးမွေးထင်လူရှိမှမပြတ်နိုင်မပြတ်ရဲမိသားစုမဖြစ်နဲ့ခင်ဗျားဆိုကြက်မှကန်းလာခင်ဗျားမိသားစုကျွေးမွေးထင်ခင်ဗျားဆိုကျွတ်မှကန်းလာခင်ဗျားမိသားစုကျွေးမွေးထင်ခင်ဗျားကျဲတဲ့ကျန်းစာကိုင်ကျွန်တော်အဲ့လိုပြောမယ်ဒါနဲ့ကျန်းစာအကုန်လုံးနားလည်ကြမယ်အကုန်လုံးယုံကြည်ကြမယ်အကုန်လုံးမုန်းရမယ်ကျန်းစာပြောတဲ့တိုက်အကုန်လုံးယူရမယ်အကုန်လုံးချစ်ရမယ်ဆိုတော့ကျန်းစာခင်ဗျားကျဲတဲ့ကျန်းစာပေါ်ပါဒီဥစ္စာပေါ်ပါဒါဆိုလို့ရှိရင်ဒီစန်းစာခင်ဗျာနိပေါတရာတော့ဒီလာလို့ရှိရင်နည်းနည်းပပနားလည်းနေကျွန်တော်ပြပြမယ်ချစ်လို့ပါဒါပေမဲ့ဒါဝင်ပြီဆိုလို့ရှိရင်နိပေါတရာခင်ဗျာကွန်ဖျူစင်မလို့ဘူးအကျဆုံး၄၅၆လနဲ့ခင်ဗျာဒီစန်းစာထဲမှာဘလူပုံစံပြတ်တကယ်နာလူကိုစကားပြောတာလဲဆိုတာဒီမှာတရားမှာ99ကျွန်တော်အကုန်လုံးပေါ်ပလိုက်တယ်အဲ့လိုပေါ့နော်ဟဲ့လာဟျာမြေတုံးကစားရမှာဟဲ့လာကျွန်တော်ကဲမှာ
ခါကလပန်လေခမင်းဇက်တီရမဆော့တုံဘာမစ်စတုံဇုံမီဟေးလေခါဟိအထဒါနိခောဘဲလာဟဲ့အထဘဲနိမယံအင်ဝါငဲဝန်ဒရမဟင်တုံငဲကာတုံငဲကာလအဝိုင်းကဇက်ဘိုင်ဘိုอีฟ้าฮิอีชุ่มกว่าฮิอีคงไงตัดตะแกงตัดตะแกงดอกให้เลยฮะทีมอเตทันข้างหน้าบุ้งรกจางเรียดตะเฮียนมีนุ่งปะขัดเองอาชุ่มกว่ามีนุ่งฮิอาดูโลจวนเองอามาฮิสตันเองฮิการมาในช่วงก่อนมั้งนี่ดังก่อนเลยหรอการมาในช่วงก่อนก็อะดูโลคริสต์กันนี่ที่เดียวไหมไหมมีน้องอันตำต่อจู่อังเจนเฮล่าเฮล่าอวันก็แยกก่อซาตานเกาะฉันแง่กันเล่าป้าเกาะฉันแง่ซาตานหูตู้แง่กันเล่าป้าหูตู้แง่อวันก็แยกเด็ดก็เลี้ยวนั่นตอนสายเฮียนปิดจนอ๋อมที่เฉียนไปให้รอดอ่ะอ่ะวันอ๋อมาซึ่งนั่นก็เสร็จไหมยังดีสาวจนเราอามาขันเจอเลยคิมเนี่ยเวมีสุดสิคิมเนี่ยตาเอาเช็คเช่นตาเนี่ยตาเอาวันตาเนี่ยจนเราอีรูปเปลี่ยนเนาะนั่นมาจนเรา zoom ไม่รู้มีรู้รู้นั่นจะมาเปลี่ยนเปลี่ยนดีกันนี่ประมาณรู้ไปจนเราก็เปลี่ยนสิเนี่ยดีสาวอ่ะนักการเดินทางตรงเสเองนี่จะเคยไว้รู้สินเตียนเนี่ยเนาะไม่ใช่เลยสาวต่อใส่มาตัวไปซื้อสินน่าเสียเชื่อใจก่อนเลยตะขาตัวละเนาะดีสาวไว้ปะเขมีแต่เต้นลงเขมีล้านหมันปูยามเนี่ยเพี้ยแต่แกนั่นไม่ได้มาเขมีรูปิวพี่จะซื้อสินเขมีมาแล้วอ๋อเช่นมาคุยอย่างไรทิ้งเขมีขานาอุลาทิ้งเนี่ยเนาะแล้วเจอเขมีตาตามีผิวปูซันทิ้งยามาเลยခင်မတာတမီဦးတကယ်လူကောင်းလူကြီးဒီစာအုပ်ခင်မကောင်းကောင်းဖတ်ပြီးဒီစာအုပ်ထဲမုံနော်ဒီစာအုပ်နဲ့ကျမ်းစာကိုပေါင်းပြီးခင်မအသက်ရှင်နေဆိုလို့ရှိရင်ခင်မတတဲ့လုံးဒီလောကကိုခင်မနိုင်တော့မယ်ကျွန်တော်အဲ့လိုပြောမယ်နောက်ကျတော့ခင်မတာတမီဦးလည်းကျွန်တော်အာမခံတဲ့လူကောင်းလူကြီးဖြစ်ကိုဖြစ်ရမယ်ကောင်းမထားဒီစာအုပ်ဝယ်လိုက်ဒီကျမ်းစာနဲ့ပေါင်းပြီးတော့ခင်မပုံမှန်ทีแม่เองแท้มาอะฉิงอยู่ละดาปีมาพยาจองตัวละเจนซานะฉิงมอยู่เวเนี่ยพยาจองตัวละเออซาตานอจีซงเวจนเราไอ้เป็ดๆฉิโลပြောတာเนาะเจนซานะอะฉิงอยู่ပြီးတော့สู่ต้องပြီးတော့ไอ้มามณีเวเนี่ยพยาจองปုံมันตัวละเสพุทะพุปုံมันแท้เออซาตานอจีซงเวดีซาวเวไลเจนซาเจนซานะกองกองนี่ละไลปีมาပြာကြောင့်တော့ဒါအကောင်ဆုံးမထားကျွန်တော်အဲ့ဒီလိုပဲပြောမယ်နော်ချစ်လို့ပြောတာပါခင်မတာတာမချစ်တယ်လားအချင်းပြပါကျန်းစာကျန်းစာချစ်နားမလဲလို့ဆိုရှင်ဒီစားဖို့ပါခင်မကိုကိုနေမယ်နော်အလွေကိုစားနဲ့ကိုနေမယ်ခင်မဘယ်ဘယ်ဘက်ကိုဖတ်ရှင်လာလဲလေလားဒီမှာကိုလုံးအဲ့တော့လူရကူတတမကူတတမကိုချစ်ကြတယ်ကိုမိဘကိုချစ်ကြတယ်ဒါပေမဲ့တခါတလေပေါက်ကွဲရဲ့အဲ့ဒါကဘာဖြစ်လို့လဲကိုကအချိန်မယူတော့ဘူးကျန်းစာမဖတ်တော့ဘူးအိမ်ထဲမှာကိုယ့်အိမ်ထဲမှာကိုမိသားစုအတွက်အချိန်မြဲမြဲမပြီးပဲနဲ့ဖျားတော့မှအချိန်မြဲမြဲပြီးတယ်ကိုလူမျိုးမှာအချိန်မြဲမြဲပြီးတယ်အပြင်မှာ gospelအချိန်မြင်းရပြည်တယ်အဲ့ဒါတကယ်မာတယ်တကယ်မာတယ်အဗြဟံကိုကြည့်ကြည့်လိုက်သူ့မိသားစုနဲ့မခွဲဘူးဘယ်တော့မှမခွဲဘူးတငယ်တော့မခွဲဘူးမှတ်ထားကျွန်တော်လူပြောမယ်ကျန်းစာကောင်းဖတ်လိုက်နော်အဗြဟံကြည့်လိုက်နောအကြည့်လိုက်သူ့မိသားစုနဲ့မခွဲဘူးသူ့မိသားစုပြစ်ပလိုက်ပြီးတော့သူ gospel မတော်ပါဘူးမှတ်ထား gospel တော်နဲ့ဆိုလို့ရှိရင်မင်းမှမယူရလူပြောအဖြစ်ဖြစ်ရမယ်အဲ့ဒါfull time gospel တော့မလားမင်းမမယူရလူပြဖြစ်ကြမယ်ဘရဘတ်စနဲ့ဖော်
tam ando khan chi se tong khang e tika ni to phachile gospel full gospel to me suru sin me ma ma ju ya lu pyo si lu pyo si phi ja me be ta tami ma manan ja tat ti si si ne at si ko ne ku era gospel aman kan di me ma si ne ta ne eng thong si ne ta ne gospel hu to du di to su ra pa san si a da mya chi so teu sia teu lu chi phit me su lo sin jano tu tu lu pyo me me ma ju ja me ta ta me si ya me me ma pyo the ma le ya ma ti me sin ma le ya ma tin na le khi me sin ma pyo ne zen chi chin ma tu che bu ma pyo ne jan sa pyo da me ma ma le ya mingle ya teu sia ma phit ya bu teu lu chi ma phit ya bu ju a so to ma ma si bu ma ta jan sa pyo da ti ti ma ta khan chi tong khang e ti ka ni sa tong ti tu khan ti ti khang e nga ka ni sli phat chi la tu tu li teu lu chi teu she su da zap je phi ya me me ma teu the ju ya me tu mi ta su tu khan ko kong kong thain na ya me a la jan sa pyo di ma a kong lo chong le yi tha le teu lu chi ti teu she ri form a kong lo ning le a form zap je form ning le le zap je sa ka nam thong bu su sin nge pi to pi ta bela be ka ka bela be khong khong bela be ngu ba se la ka nge bi tu api ta si lu ka khan ji se khan khan e tong se ni ta ji la ta ji la yesu phe no ka ni ba pye le me na ma tha phya sa ka na ma thong na ma thong bu tu jao se sa ka na ma thong bu lu me ma jo na pyan jo la sei ma di me ma pong san me ma de ko long ta pye me ning ma saka na thong le ning ma u ma thain nai bu ning ma tu khmyar u lan pyan pya le ta tet long su su e jao je le gong ka ma tu ngai di to me ti sui ti ne ma cha solomon samson herubian tu tu pyo me ning ma saka na thong le lu a ko long ngai di to pa sa khu le lu ngai di to le ti sui ti le jo e lu pyo me dai di the ma kong long si pha che le u lu myo mong de hu ba ta mong de di sande mongde sabat mongde buris mongde muslim mongde tu bata ma tu bata era myo lu phyu ri mongde lu mae de mongde tu lu myo ma tu lu myo era myo lu ri le akong lo ngai di to ya ti su ti de ti jang khan ji tong khang e ku kan sen ma galati khan ji nga khang e set chok ka nei ma set de kong kong phat lu myo bata mongde ti su ti de ngai di to ya bye di the ba kong si de wo che ba a bo